Yeah.
မေယံအပမဒိနသမ္ပါတိသာကဲတရားဝေရတော့နောက်ကျတယ်အစတည်းကလည်းနောက်ကျဖို့အစီအစဉ်ပဲဘုရားဘုရားမှာသဘင်ဆောပြန်ကြီးရဲ့တရားဝေရှိတယ်ဆိုတော့တမင်နောက်ကျတော့လည်းအဘိနေဣပိစီရနေဒီလောက်တော့ကြာနေတဲ့ကောင်ကြားဟာဆိုတော့ဒီစမတ်ကောင်ကအမေကြီးတယ်ကြွတာလည်းမီးတည်တာအဲတော့တရားဝဲကဒီညနောက်ဆုံးပါဘယ်ချိန်နည်းရောက်နေလဲအချင်းချင်းနေအပေါ်တင်မပြောချင်ဘူးအမှန်တမ်းတော့ဘယ်ချိန်နည်းရောက်နာနာရီွယ်6နာရီတော့ကြပြန်ထသွားတယ်တော့ပြန်လာလိုက်ဘုန်းကြီးမြောင်တဲ့ပြန်နိုင်နိုင်ပြန်သွားနိုင်တယ်ဟောဒီနေတရားဘုရားကိုစိတ်ကူးလက်ထဲလာပြီဟာဒီရတော့တရားတရား၄ရောက်တော့တရား၄မျိုးတော့တရားလေးမျိုးတော့ဒီကြမ်းမှာအမွေခံတိုက်သူဖြစ်ပါစေဟောပြောလျှောက်နေတော့ပါလေဒီလောက်ကိုပွားနန်းနေတဲ့တရားဒီမှာထူးထူးဆန်းဆန်းမိဘတို့ပြောလဲတာလေသူကလည်းမြောက်ပြီးသားလေခြေတော့မခြေပါဘူးနင်းနေပြီးအောင်တော့ဖတ်ပြန်ထောက်တာကောင်းပြီးသားရှင်မရဖရာတဲ့ရှင်မရမျက်နှာဒီလောက်ကြည်လင်ဝဲမှလှနေအောင်ဗာစည်းစည်းစားထားပါလေကိုပြောချင်တာကိုပြန်ဖတ်လိုက်ပါတပည့်တော်တိတော်သည်မိဘကိုဖြည့်ချတော်မူပါဗျာတဲ့တပည့်တော်သည်ဒေါသအဖြစ်တွေ့သောလူငယ်တယောက်ဖြစ်ပါလိမ့်ဗျာဒေါသကိုမြည်တို့ဖတ်ပေါက်ပေးရမည်ကိုတိတော်ပါလိမ့်ဗျာအဲ့ဒါမှပြတ်တယ်သူကဘာဝကျင်တဲ့တော့ဒေါသထွက်မှာပါလိမ့်ဟာဒေါသထွက်ပေါက်ဘယ်နေရာနဲ့ထွက်ခဲ့မှာလဲပဲကျတဲ့နေရာထွက်ရင်တရားတော်များများနာဟုတ်လားပြေပရိသတ်ဒီနေ့ကနောက်ဆုံးနေ့ဆိုတော့အနက်ပံညောင်းစရာလည်းမလိုတော့ကောင်းစရာလည်းမလိုတော့ကဲမပြောဘူးလားပြောရတယ်ဗျာတည်တယ်ပြောနေကြတာတည်တယ်သူတို့စီထဲမှာမီးပြက်ပြက်ဗားပြက်ပြက်မလီဒီညာတညာမင်းနဲ့ကပြီးပြီဘယ်ချိန်မှလာလာစောင်းအောင်လို့စောင်းတယ်မင်းညာကပြန်ရင်တချို့တော့ကပြန်ပြေးတော့ဘူး။တိပါနဲ့ကျေစုပြတ်ပါလား။ဒုပလင်သာဝမ်းမြောက်နေမယ်ဆိုတာနဲ့ယုံပါလေ။ဆိုတော့မိလာတော့ဝမ်းမြောက်လိုက်တယ်။လက်ခုတင်တည်ပြီးတော့ဘယ်လောက်ကြာ။ဟမ်။ဝမ်းမြောက်လိုက်တော့ဘယ်လောက်ကြာ။ဟေးမိလာသွားတယ်။မိလာတယ်ပေါ့လာသွားတယ်လည်းပဲရက်သွား။ကဲပထမညနမစီဆရာတော်ဗာတရားဟောတာနေရတော့ပြောပါဘာနဲ့တော့ဟမ်နေရတော့ပြောပါအရိယာနေရတော့ဘိယံတော်မျိုးဘိယံတော်မျိုးပါရတယ်ဆရာတော်ဥဇဝနာမေတ္တာဆရာဟောဆရာပါဘုရားဆရာတော်ဆရာပါဘုရားကဲကျုပ်ကပါပါကြည့်ကြတော့ထွေးညူတူနေသိနေတဲ့ရှင်ဆိုပြန်တယ်ဒီဘက်မှာမဟောရတဲ့တရားစဉ်းစားနေတာကဲကဲရောင်ရပြဆက်လို့ရလားယနေ့သာသနာတော်နှစ်2550ပြည့်နှစ်လူတော်ကောဇာသက်ကလေး1369ခုနှစ်ကဆုံနာဇံဆေရနေညရန်ကုန်တိုင်းပဇွန်တော်မြို့နယ်အမှတ်ချရောက်အမှတ်6ရပ်ကွက်တက်မြေပြည်သားစုများနဲ့အလုံးစုံဘုရားဘာသာဝင်သူတော်စင်ပေါင်းတို့ပေါင်းစုညီညာဆင်ခြင်းပပူဇော်အပ်တော်39ကြည်မြောက်အကျင့်ရှိစုဘုရားပုဇနီယပွဲတော်နဲ့ဓမ္မပူဇာသဘင်အထူးတရားဝဲဝဲခေါ်ကြအပ်တော်ခေါရကနိကေ
ဓမ္မဝဒပါဠိတော်ထာဂတဘွင့်တော်ဗျာဘုရားရှင်တော်မြတ်ဟောကြားတော်မူဝဲတော်မဟာဓမ္မိကဥပါဒကဝတ္ထုကိုအခြေခံတန်စာဆင်ဟောကြားအပ်တော်တကယ်ဝမ်းမြောက်နိုင်လည်လားအမိရသောတရားတော်ပရိသတ်ဘာတရားလဲတကယ်ဝမ်းမြောက်နိုင်လည်လားလို့တရားမျိုးကိုဒီလိုမှတ်ပါဒါကြောင့်တရားတော်ဟောကြားမည်မလားကြားပြီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထထာသမီးယရှင်တော်မြတ်ဘုရားဤအနန္တကုန်လုံးများကိုအာယုံကြည့်ပြီးတော့ယုတိစွာရှိခိုးကြတော့ပူဇော်ကြရအောင်အလုံးကိတ္တကဏ္ဍဉ္ဇသစွာနေထိုင်ပြောဆိုပြီးတော့လက်ဝလီလေးကြီးမြတ်တော်လေးကြီးချက်တာယုဘပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ကုန်လုံးများကိုအာယုံပြုပြီးတော့ဒီလိုပဲပူဇော်ကြရအောင်အလုံးတော်ဓမ္မဆွေတော်မျိုးတော်များအာယုံယူလို့ရအောင်ပူဇော်လို့ဖြည်းဖြည်းလေးလေးပဲတစ်ပတ်ချင်းတစ်ပတ်ချင်းရုပ်ပတ်ပူဇော်ပေးပါမယ်ဣန္ဒုမ
ဘေဇာတမလောလောကနောက်ဘဝမှာလည်းမောဒနီဝံမြောက်ဝံသာဖြစ်ပါပြီ။တောတောဒီဘဝနဲ့နောက်ဘဝနှစ်မျိုးလုံးမှာဝံမြောက်ဝံသာဖြစ်နေရတဲ့ထိုပုဂ္ဂိုလ်သည်အတ္တနောမိမိကမ္မပြုပြီးသွားတဲ့ကောင်းမှုကုသိုလ်ကံကိုဒေသဝါတွင်မြင်ရတဲ့အတွက်ကြောင့်မောဒနီလေလေခေါရိဂါဓာလေးလိုမြောက်ပါလို့တဲ့တဲ့ပြန်လို့ကြည်ညိုကြည့်မယ်ဆိုရင်ကတ္တပုံညောဆိုတဲ့ပါဠိတစ်လုံးပါလာဟုတ်လားကောင်းမွန်လေးကိုပြုပြီးသွားတဲ့ပုဂ္ဂိုလ်သည်လူဘဝနေရာစဉ်ဒီဘဝမှာလည်းပဲကောင်းမှုကိုတွေးပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်ဒီဘဝကနေသီသွားရမယ်နောက်အနာဂတ်ဘဝတွေကိုတွေးလိုက်ပြန်တော့လေငါရကြတဲ့ကောင်းမှုကုသိုလ်ကံသည်ငါကိုအစဉ်မြင်တဲ့ချမ်းသာတဲ့ဘဝကိုရောက်အောင်ပို့မှလို့မရောက်သေးတဲ့အနာဂတ်ဘဝကိုလည်းကြိုတင်တွေးလို့ဝမ်းမြောက်ဝမ်းသာဖြစ်ရပါပြီ။သဗ္ဗုဒ္ဓရှင်တော်မြတ်ပြီးတဲ့စကားဟုတ်လား?မှန်ပါပါ။လေတိုင်းဝမ်းမြောက်ခြင်းဆိုတဲ့စကားဝမ်းနေခြင်းဆိုတဲ့စကားအလုံးဤပေမဲ့အလုံးမဆက်ကျင်ဘူးလားဆက်နေပါဘူးဤတော့မနေဘူးလားနေပါဘူးလူတယောက်ကဝမ်းမြောက်ခြင်းဖြစ်ရင်ဖြစ်ဝမ်းနေခြင်းဖြစ်ရင်ဖြစ်ဝမ်းနေခြင်းနဲ့ဝမ်းသာခြင်းဆိုတာပြိတ္တကက်ကက်လေးနဲ့ထွန်တွင်းနေပေမဲ့အရသာခြင်းရောတူရဲ့မဟုတ်ပါဘူးဗျာအတူဒါဆိုရင်အာလုံးသောတို့ဓမ္မဆွေတော်မျိုးတော်သည်ဝမ်းမြောက်ခြင်းဆိုတဲ့စကားဝမ်းနေခြင်းဆိုတဲ့စကားဒီစကားနှမျိုးကိုကြားရမယ်ဆိုရင်ဘာကိုကြားကြမှာလဲဘာကိုကြိုက်မှာလဲဝမ်းမြောက်ရတယ်ဆိုတာကိုမကြိုက်ဘူးလားဝမ်းမြောက်ရတာကိုကြားကျင်တယ်ဝမ်းမြောက်ရတာကိုကြုံကျင်တယ်ဝမ်းမြောက်ရတာတွေကိုဖြစ်ချင်ပါလေဒါကြောင့်ဝမ်းမြောက်ခြင်းဆိုတဲ့စကားကိုလူတွေအလုံးကြိုက်သလားဝမ်းနေခြင်းဆိုတဲ့စကားကြတော့လူတွေအလုံးမကြောက်ဘူးလားကြောက်တယ်ဟုတ်လားဒါရောအလုံးကြိုက်နေသဘာဝနဲ့ဆိုရင်ဟောဒီဝမ်းမြောက်ခြင်းသည်လောကီလူမှုဘဝမှာလည်းဝမ်းမြောက်ခြင်းမြောင်များစွာတွေ့ကြုံလို့နေရပါလေတဲ့အဲဒီလောကီလူမှုဘဝမှာနေတိုင်းတွေ့ကြုံနေရတဲ့ဝမ်းမြောက်ခြင်းတွေရှိကြသလိုပဲလောကုတ္တရာနေပေတဲ့မှာလည်းပြိဿယဝမ်းမြောက်ခြင်းဆိုတဲ့စကားကထွန်တွဲလို့ရှိနေတာပါပဲလောကီနေမှာလည်းဝမ်းမြောက်ခြင်းရှိတယ်လောကုတ္တရာနေမှာရောဝမ်းမြောက်ခြင်းရှိတယ်ဟုတ်လားကဲတော့ပြိဿလောကီနေမှာဝမ်းမြောက်ခြင်းဆိုတာမိသားစုတိုင်းမှာမကြုံရဘူးလားအဲ့ဒီဝမ်းမြောက်ခြင်းဟာတကယ်ဝမ်းမြောက်ခြင်းဖြစ်မဖြစ်လောကုတ္တရာထဲမှာကြုံရတဲ့ဝမ်းမြောက်ခြင်းဟာတကယ်ဝမ်းမြောက်ခြင်းဖြစ်မဖြစ်ဆိုတာတကယ်ဝမ်းမြောက်ခြင်းတဲ့ပုဂ္ဂိုလ်တွေအတွက်သိဖို့မလိုအပ်ဘူးလားလိုအပ်ပါတယ်ခင်ဗျာပရိသေမိမိသားလေးတွေသမီးလေးတွေဆယ်တန်းဆာမင်းဝဲဖြည့်ထားပြီဆိုရင်ဖြည့်တဲ့အချိန်တည်းကပရိသေသားသမီးကသာပေါတိပေါ်ရောနေရင်နေမယ်အင်္ဂအဖေနဲ့အမေကတော့ငါသားလေးဖြစ်နိုင်မှမလားငါသမီးလေးဖြစ်နိုင်မှမလားနဲ့ယဉ်တမမနဲ့မပူခဲ့ရဘူးလားပူခဲ့ရတယ်မိမိတို့ရင်းစောင်းလာတဲ့အောင်စင်ထွက်လာပြီဆိုတဲ့အခါမိမိသားလေးမျိုးမနဲ့အတိုင်းဂုံလူတွေတတိတရံကြီးနဲ့အောင်လာပြီမိမိသမီးလေးလည်းမျိုးမထားတဲ့အတိုင်းဂုံသူတွေတတိတရံနဲ့အောင်လာပြီဆိုရင်အဲ့ဒီမိဘတွေဝမ်းမြောက်မလားဝမ်းနည်းမလားဝမ်းမြောက်ပါဗျာဝမ်းမြောက်တယ်ဟုတ်လားဒါပညာရေးစကားပြော
လူမွေနေပေတဲ့မှာကြည်လိုက်ပဲဆိုရင်လည်းပဲမိမိတို့ရဲ့စီးပွားရေးလုပ်ငန်းတွေလုပ်ကိုင်နေကြတဲ့အခါတဲ့ဟောဒီသိန်းတရားကိုရင်းနိုင်ဖြင့်ငါအတွက်သိန်း50သိန်း40ရက်လိုက်မယ်လို့မျှော်မှန်းထားတဲ့လုပ်ငန်းရင်းလိုက်တဲ့အချိန်တုန်းကရင်းတမမနဲ့ရင်းလိုက်ရပြီမယ်ရက်ရတော့မယ်မြတ်တော့မယ်ဆိုတာသိပြီဆိုတဲ့အခါမှာဝမ်းမြောက်ခြင်းဖြစ်မလားဝမ်းနေခြင်းဖြစ်မလားဝမ်းမြောက်ခြင်းဝမ်းမြောက်ခြင်းဟုတ်လားညောလောကီနယ်မှာပြိဿရေဝမ်းမြောက်ခြင်းနဲ့အဲ့ဒီလိုကြုံရတာဖြင့်ဒီကနေ့ခေတ်စကားလေးနဲ့ပြောမယ်ဒီကနေ့ညာမင်းညာကလို့ညာမျိုးမှာဆိုရင်ရန်ကုန်မြို့တော်ဒီမှာနေထိုင်ကြတဲ့လူငယ်တော်တော်များများအသက်40 50အရွယ်ကာလတိုင်အောင်ရှိတဲ့လူအတော်များများမှာပိုးတစ်ခုရှိပါတယ်ပြိဿဘာပိုးလဲဟမ်ကွာတော့တည်တယ်လက်နဲ့ချတော့ဟုတ်လားပြိဿအီယန်ဒီအက်စ်ပဲကြောက်စရာမကောင်းဘူးလားအော်မနီကန်နေတာကအင်္ဂလန်မှာပြာလောင်ခန့်နေတာကကျွတ်တို့မြန်မာနိုင်ငံမှာမိုးလင်းတဲ့ဒီအိမ်မပြောတဲ့လူတွေနဲ့ရှိတယ်လို့ကြားဖို့ပါတယ်အဲ့တော့ဘောလုံးပွဲနိုင်ပြီဆိုတဲ့လူတွေကပြိဿရင်နိုင်ပြီဆိုတဲ့အခါမပြောဘူးလားပြောပါဗျာပြောတော့မှအုံအုံကြက်ကြက်ကိုမပြောဘူးလားပြောတယ်ပြီးတော့အဲ့ဒီဘောလုံးဝင်တော့တဲ့ပုံကိုယ်ရင်းရောပြိတ္တယဝန်နေရင်လည်းဝန်သားရင်တကုတ်မှာကိုလောင်းတဲ့အသေးနိုင်သွားပြီဆိုတော့ဘာဖြစ်မလဲဝန်သားတာပဲဟုတ်လားဘောလုံးဝင်အကြောင်းပြောတော့တက္ကမကြီးကမျက်စောင်းလေးထိုးပြီးတော့သဘောကျနေတယ်ဘောလုံးဝင်လောင်းနေတက္ကမကြီးလည်းပြောကြသလိုပဲတဲ့တနင်္လာကနေတောက်ကြနေရောက်တော့တက္ကမကြီးကဘာလုံးကြသလဲအော်ဒီနေ့တည်းကမပေါ့ဝဲဟမ်ဒါဆိုရင်အဲ့ဒီနှလုံးအုံလုံးထိုးတဲ့ဓမ္မကြီးတွေရောထိုးလိုက်တဲ့ကဏ္ဍလေးတွေတဲ့တဲ့တိုးလို့ပေါက်ပြီးဆိုတဲ့အခါတဲ့ဝမ်းနေမလားဝမ်းသာမလားဝမ်းသာလိုက်တာတဲ့ဘာမှမစားရပဲနဲ့ဗိုက်ကြီးပြည့်ပြီးတော့တစ်စည်းလုံးပတ်ပြီးတော့ကြွားခြင်းအုံမှာအဲ့တော့ပြိဿာဝမ်းသာခြင်းဆိုတဲ့အဲ့ဒီလောကီနေကဝမ်းသာခြင်းတွေတို့ပြိဿာကိုစီကိုစီတခုမဟုတ်တခုမကြုံဘူးလားကြုံဘူးလေဒါဆိုရင်အဲ့ဒီလောကီနေမှာဝမ်းသာခြင်းတွေကိုကြည့်လိုက်ဆမ်းပါအာနုတ္တရဓမ္မမောသူတော်ကောင်းနေမိမိရဲ့ဝမ်းသာခြင်းနောက်မှာတဲ့ပါရီကတ်နေသလဲဝန္တာကြီးရဲ့နောင်နာမှာဝန္နေရင်ဆိုရလောကီနယ်မှာအကြာကြီးမဆောင်ရပါဘူးလေသောသောကပြောတယ်ဆေသာဇာမင်းဘွေငါသားလေးအောင်မီငါသမီးလေးအောင်မီဂုံလူတွေတန်းကြီးနဲ့အောင်လာတယ်ဆိုဝန္တာရင်ကလေတကသူလေးဖွင့်တော်မယ်တဲ့တကသူတက်ရတော်မယ်တဲ့လို့ပြောတဲ့အခါအောင်မလေးဒီသားဒီသမီးရဲ့ကြောင်စည်းနဲ့သမီးအင်းကြီးကိုပဆိုးမှုတွေတွက်လိုက်တဲ့အခါပြိတ္တရဲ့ဝမ်းသာတာရှိသေးရဲ့လားရှိပါပါတွားပြီဟုတ်လားအနေနဲ့လားလားဆုတောင်းသမားလေးတွေကတော့ဒီကြောင်သားဒီကြောင်သူအတွက်ထူခွင်းလို့ရောင်းချရတော့မှာအဲ့ကြတော့အတန်ကပြောင်းနေနော်ကြိုးစားနော်မိဘနှမလို့နဲ့လွယ်မှတ်နေတာဒါတို့လင်မယားလေးအောင်မင်္ဂလာဥရိယထားခဲ့တာလေးနှစ်လက်တည်းမှာခွဲရပြီးရောင်းရပြီးဟုတ်လားလေးသားကပြောင်းမသွားဘူးလားပြောင်းပါဘူးဝမ်းနေခြင်းဟာပြိတ္တိချက်ချင်းကပ်မနေဘူးလားအမလီအဝေးကြီးမဟုတ်ဘူးဟုတ်လားပညာဤနေပင်မှာလဲဝန်းနေခြင်းဒီတွန်တွဲနေသလိုဇီဝဤနေပင်လဲကြည်လိုက်ပါဦးနဲ့ပြီးကလေးလာကမြတ်သားသမယအရာလေးတွေသည်ဒီကနေ့နောက်လာရောက်တဲ့အခါကျတော့အမျက်ကလေးတွေပျောက်သွားတာလည်းဖြစ်တတ်ပါရဲ့ဇီဝဤနေပင်မှာဝန်းသာခြင်းကအကြာကြီးဟုတ်ရဲ့လားမဟုတ်ဘူးပြိဿာဒီတိုင်းပဲကုဏ္ဏကပြောတဲ့တစ်လုံးနှလုံးသုံးလုံးလောကပို့တော့မမြန်ဘူးလားဒီဘွဲမှာနိုင်လိုက်ပြီမဲ့နောက်ဘွဲရောက်တဲ့အခါကျတော့ရှုံရပြန်ပြီနောက်ဘွဲကိုနိုင်လိုက်တာလေးစဉ်းစားပြီးတော့ဆော်တက်လိုက်တာအိတ်သေးကတော့အပူပါသွားသေးတယ်ဟုတ်လားဒီတိုင်းပဲနှလုံးသုံးလုံးလောကမှာလည်းပြိဿာဒီနေ့မနက်ပံဒီနေ့မနက်ပံမျောလင်းချက်ကြီးကြီးနဲ့ချလိုက်တာတောက်ကြံနေရောက်လို့စင်းချုပ်တယ်ဆိုတဲ့အခါတော်တော်များများကြောင်းလိုက်ကြောင်းလိုက်ဘုံဘွေဒီကောင်လည်းကွဲတာပဲသူတို့လာတာဒါပဲကြားတယ်ကျန်တာမကြားဘူးလားကျော်လည်းမတက်နိုင်တော့ဘူးကိုကကိုမမစင်ကျင်နဲ့မတက်နိုင်တော့ဘူးတခါမှလည်းဒီတစ်ခါတော့ OK တယ်ဘုံဘုံကြီးထောသွားတာပဲတခါမကြားဘူးဟုတ်လားဒါပေမဲ့လို့ပြိဿာကြီးနောင်တရရင်လား
ရပါတယ်တော့ကြာနေညနေ6နိုင်လောက်လောက်ထွားပြီးဒီလုံငန်းမဟုတ်ဘူးတော်တာကောင်းပါနဲ့ဟုတ်လားဟောဒီပတိနဲ့နေတနေ့ကနေညနေရတော့လှုပ်လာပြီဟုတ်လားလက်ပံကြရင်တော့အပြင်းပြေလေးတော့လုံးဝဖြစ်မှာဟုတ်လားအဲ့တော့ပြိဿနောင်တာကြာရဲ့လားကြာပါဘူးကြာဘူးမကြာဘူးဟုတ်လားဒီတော့ပြိဿနလောကီနေကဝန်နေခြင်းဝန်သာခြင်းဆိုတော့အလွန်နီးနီးကပ်ကပ်တွန်တွဲမနေဘူးလားဝန္တာဇေယျရာရေဘလောက်ပင်မိမိဘဝထဲမှာရောက်လာပါစေဝန္တေရင်ဆိုတဲ့သဘောတရားတွေကနောက်နာလေးမှတွဲပြီးတော့ကတ်လို့နေကြတာပါပဲလူတွေမပြောပါနဲ့ဗျာတတိဆန်နေပဲကြည့်ကျွတ်တော့ညာမှာဆိုဘုန်းကြီးเจ้าမှာခွေးတွေအများကြီးမွေးထားတာခွေးကဘယ်ချင်းမှမဥဥပရိသတ်နေခင်ဆက်တနာရေဆောစားမောင်းခောက်ပြီဆိုရင်ဟာခွေးတွေអော်တာတူနဲ့អော်ကြတာဟုတ်လားသိတဲ့ခွေးတွေဘာလို့អော်တာပြောလို့ဟုတ်လားဟောဒီကိုတော်လေးဒီမောင်းခေါ်ရင်တော့သိကြပါဘုံမီတော့မှသူတို့ဘုံမီလို့ပြီးမှကျန်တာလေးတွေငါတို့ခင်ရမှာနီးပြီဆိုပြီးတော့သိကြတဲ့မောင်းကြတဲ့ခွေးတော်ပရိသတ်ရေမပြောဘူးပြောပါပြောနေတယ်အဲ့ဒီခွေးတော်မှာပရိသတ်ရေကမကောင်းအကြောင်းမလားယင်ကြောင်းမှမထင်မှတ်တဲ့ဧည့်သည်တွေတပြုံကြီးရောက်လာတော့ခွေးစားတော်မကြံတဲ့အခါအဲ့ဒီခွေးတော်ဝန်နေခြင်းကချက်ချင်းမကြုံဘူးလားပရိသတ်လူမပြောနဲ့ခွေးတော်ပရိသတ်အဲ့ကြတော့အမိတနဲ့နဲ့သနာစရာသိကောင်းတာအောင်းဝဲလိုက်အထက်ထွားထွားသွားလိုက်တဲ့သူခမယာစားစရာမရှိတော့အမိလေးနှမ်းပြီးတော့ရှာရတာဒုက္ခမများဘူးလားအဲ့တော့လောကီနေကဝန်သာခြင်းပန်သမယသည်ပရိသတ်ဝန်နေခြင်းကထွန်တွဲပြီးတော့ကပ်ပါမနေဘူးလားကပ်ပါရပါဒီတော့တကယ်ဝမ်းမြောက်ခြင်းဖြစ်နိုင်မှာမဟုတ်လားဖြစ်နိုင်ပါပရိသတ်ရာထူးကောင်းတဲ့စည်းစိမ်ဥစ္စာတွေတိုးသွားလို့ဝမ်းမြောက်တဲ့ပုံပေါ်တွေနာဂတွေတက်လို့ဆိုပြီးတော့ဝမ်းမြောက်လိုက်ကြတာတဲ့ဆောင်ကြွားဆောင်ကြွားနဲ့ဘလောက်ရတယ်လဲကြွားလိုက်တာပရိသတ်မိတာဘီလာတဲ့အခါကျတော့အဲ့ညဏ်သားတွေပြုံးနိုင်သေးလားအမလီဘုံဘုံရတက်တာတသောဘုံတော်မိတာမရှိဘူးဆိုတော့သုံးသောအစ်စ်ထင်လျရတယ်လို့ကြားဝန်ပါဟုတ်လားအဲ့တော့ပရိသတ်ဝမ်းသာခြင်းဝမ်းနေခြင်းကလောကလူအလယ်မှာလူလောကအလယ်မှာဒုပရိသတ်ချက်ချင်းလက်ငင်တွေ့မနေဘူးလားရဦးစင်းပြောခြင်းတာကတကယ်ဝမ်းမြောက်နိုင်ပြီလားဆိုတဲ့စကားဟာလောကီနယ်မှာရှာလို့မရပါဘူးရနိုင်မှာမလားရနိုင်ပါဘူး။ဒါကြောင့်လောကီထဲမှာရှာလို့မရနိုင်တဲ့ခေါရိဇာကရှင်တော်မြတ်ဗျာကဘယ်ကိုယူညွန်ခဲ့တာလဲဆိုတော့လောကုတ္တရာနေကိုယူညွန်ခဲ့ပါလေ။ဒါကြောင့်ကတ္တဘုံညောကောင်းမှုကုသိုလ်တွေကိုပြုပြီးသွားတဲ့ပုဂ္ဂိုလ်သည်ပြိဿရဲ့ဘယ်လိုပုဂ္ဂိုလ်လဲ။ကတ္တဘုံညောကောင်းမှုကုသိုလ်တွေကိုပြုပြီးသွားတဲ့ပုဂ္ဂိုလ်သည်ဣဒာပြစ္ဆေပံလောကဤလူဘဝမှာလည်းပဲမောတတိဝံမြောဝံသာဖြစ်ရပါပြီ။ပိစ္ဆာသည်ဆုံးသွားတဲ့တမလွန်လောကနောက်ဘဝမှာလည်းမောတတိဝံမြောဝံသာဖြစ်ရပါပြီ။ပရိသေကောင်းမှုပြုပြီးတဲ့ပုဂ္ဂိုလ်ဒီဘဝမှာရောဝံမမြောက်ရဘူးလား။မရပါဘူး။ဒီသွားတဲ့နောက်ဘဝကိုမျောတွင်းလိုက်ရင်ရောဘာဖြစ်ရမလဲ။မရပါဘူး။ဝံမြောက်ရတာပဲ။ဒီတော့ပြိဿဝမ်းမြောက်ခြင်းအစစ်ကိုရတာဘလို့အံ့ဩဖို့ကောင်းတယ်ပေးလူခြင်းဆိုတဲ့ဒါနကောင်းမှုတစ်ခုပဲကြည်လိုက်အလုံးတို့ဓမ္မဆိုတော်မျိုးတော်တွေဗုဒ္ဓဘာသာဝင်ဖြစ်တဲ့အတွက်ကြောင့်အနည်းဆုံးကိုယ့်အိမ်မှာသံဃာ၅ပါးကိုပိတ်သံဃာ၁၀ပါးကိုပိတ်ပြီးတော့ဆွမ်းကပ်ကိုတဲ့အိမ်ကတော့အိမ်တိုင်းမရှိဘူးလားရှိပါတယ်မိမိအချွေးလေးသာစစ်စစ်လေးတွေနဲ့တန်ခါ၅ပါးတန်ခါ၁၀ပါးကိုအိမ်ဦးကမှာပင့်တော့ကိုယ်တိုင်ချက်ပြုတ်တဲ့ဆွမ်းဝန်းလေးနဲ့စက္ကန့်လူရန်ပြီးပြီးဆိုရင်နဲ့ကိုယ့်ရင်ထဲကပြုတ်ခြင်းနဲ့ဒီကောင်းမှုလေးပြုတ်ပြီးသွားတဲ့အချိန်အဲ့ဒီကောင်းမှုရှင်ဝမ်းမြောက်မလားဝမ်းနေမလားဝမ်းမြောက်တယ်အဲ့ဒီဝမ်းမြောက်ခြင်းဟာပရိသတ်ရဲ့အလကားရပြီးဝမ်းမြောက်ရတာလားငွေကြီးတွေရင်းပြီးတော့လှူဒန်းပြီးတော့ဝမ်းမြောက်ရတာလူရမ်းပြီးတော့ဝမ်းမြောက်ရတာဟုတ်လားပေးကမ်းလည်းရတယ်စွန့်ခြင်းလည်းရတယ်လူရမ်းလည်းရတယ်သို့တော့ပေးကမ်းစွန့်ခြင်းလူရမ်းလည်းရတယ်အဲ့ဒီဝမ်းမြောက်ခြင်းရဲ့အရာကခံစားရတာမကျင်တတ်ဘူးလားကျင်တတ်တယ်ဟုတ်လားရယူခြင်းနဲ့ရှင်တွဲလာတဲ့လောကီနေကဝမ်းမြောက်ခြင်းနေကရယူလိုက်တယ်လို့ဆိုတော့လည်းပဲလောဘနဲ့ရှင်ပြီးတော့ရလာတဲ့အတွက်ကြောင့်လောဘအကူနဲ့ရလာတဲ့အဲဒီဝိကြီးဝတ္ထုပိုင်ဆိုင်မှုမှန်သမျှတွေသည်ပရိသတ်ရဲ့လောဘကြောင့်ပဲအကူရင်းနဲ့ပြန်ပြီးတော့အလောင်းမြိုက်ခံရတာပါပဲ
အခုလောကုတ္တရာနေပေကဝမ်းမြောက်ခြင်းကြောင့်ပြိဿဒါဌာနကောင်းမှုပြုစွာမင်းကောင်းလောင်သင်္ကန်းမဲလူလူကြောင်းကြောင်းကြောင်းမဲဆောက်ဆောက်ဇေယျမဲဆောက်ဆောက်စီမဲလူလူပြိဿရဲ့လူတွေဆိုတဲ့စကားပါလာပြီဆိုတဲ့ကအိတ်သေးကမထွက်ဘဲနဲ့ရပါရပါဘူးတရားမှုအိတ်သေးကထွက်သွားတဲ့အဲ့ဒီငွေကြီးကပြိဿရဲ့လွယ်လွယ်လေးရထားတာဟုတ်ရဲ့ဟုတ်ပါဗျာနေဘုံမရှောင်းဘုံရောမရှောင်းယက်နေမင်းမရှောင်းနိုင်ငံရဲ့ချာမရှောင်းရှာခဲ့ရတဲ့ဟောဒီလောကီပိုင်ဆိုင်မှုတွေမြောင်များစွာတဲ့ကငွေကြီးဝတ္ထုတွေကိုယက်စွာဘုရားရဲ့သာသနာပေါ်မှာယုံကြည်မှုဆိုတဲ့တရားတရားလေးတစ်ခုနဲ့ရရရရရနဲ့ပိကံစွန်ကျဲလို့လူရန်လိုက်ကြတာတဲ့လူရန်ဟူအောင်ပွဲတွေပြီးတိုင်းပြီးတိုင်းမှာပြိတ္တိုင်းဝမ်းမြောက်ဝမ်းသာဖြစ်ရပါလေရတာမဟုတ်ဘဲနဲ့ပေးဆက်လှူဒန်းပြီးတော့ဝမ်းမြောက်ရတာပြိဿရဲ့ပေးဆက်လှူဒန်းလည်းရပြီပြီအဲ့ဒီဝမ်းမြောက်ခြင်းရဲ့နောက်မှာဝန်နေခြင်းပါလာတာပါပါဘုရားဟောစောစောကရယူလိုက်တဲ့ဒေါမနဲ့ဆင်းတဲ့ဝမ်းမြောက်ခြင်းရဲ့နောက်ကြတော့ဝန်နေခြင်းမပါလာဘူးပါလာတယ်ဒါကြောင့်ပြိဿလောဘနဲ့ဆင်းတဲ့ဝမ်းမြောက်ခြင်းရဲ့နောက်မှာတောကအပူတွေထွန်တွဲနေတယ်အလောကဆွတ်လွတ်ခြင်းနဲ့ရလာတဲ့ဝမ်းမြောက်ခြင်းရဲ့နောက်မှာပီတိနှစ်သက်မှုတွေကပ်နေတယ်ဟုတ်လားအဲ့တော့ဒုက္ခတဲ့ဝမ်းမြောက်ခြင်းဟာလောကီနေကိုယူမလားလောကုတ္တရာနေကိုယူမလားလောကုတ္တရာနေကိုယူပါဘူးအလောသာဒုဓမ္မဆွေတော်မျိုးတော်ဒီဒီကနေ့ဆိုရင်ကြည့်လိုက်ဆက်မှာမနေ့ကလည်းတရားဝဲတညာပြီးခဲ့ပြီဒီနေ့ကလည်းတရားဝဲတညာပြီးခဲ့ပြီဒီကနေ့ညာပြီးရင်ပြိတ္တမနက်ဖန်ရှိသေးသလားမရှိတော့ဘူးငါတို့ရဲ့ရဲ့ကွက်တဲ့ကနာအသီးသီးမှာတရားအရင်လေးမျက်နှာကကြွားလာတဲ့ဓမ္မမိတ်ဆွေတွေလာရောက်ပြီးတော့တရားတွေနာကြားနေလိုက်တာငါတို့ရဲ့ဓမ္မသဘင်တရားအလူကြီးကဖြင့်ဝမ်းမြောက်ဖို့ကောင်းလိုက်တာဒီပရိသတ်ကြီးကိုကြည့်ရင်အလှရှင်တွေမပြောနဲ့ဒီမှာယူပြီးတော့ဟောပြန်မဲ့ကိုတော်တော်ကြည့်ပြီးတော့သဘောတွေကျတယ်ဟုတ်လားမနေဘူးပဲလို့ဟုတ်လားအဲ့တော့ပရိသတ်ကြီးဝမ်းမြောက်ခြင်းဆိုတာမိမိတို့ရဲ့အာယုံပြုတဲ့ကောင်းမှုတွေကြီးရင်ကြီးသလားဝမ်းမြောက်လို့မရဘူးလားအလှတွေကအလှတွေမှာဘာအလှအမျက်ဆုံးလဲတရားလိုပါဘုရားတရားအလှဘာကြောင့်မြတ်တာဒီနေ့ဒီလေးတော့ကျန်ကျန်မှာမိဘတို့ခုလောက်ထွက်လာတယ်တရားလူကဘာကြောင့်မြတ်တယ်မြတ်ခြင်းလုံးမြတ်တာရှင်မရသိတယ်ကိုတရားကိုဆက်အောင်မြန်မြန်ပြီးရင်အတူတူပြန်ရမယ်ပြိဿစဉ်းစားတော့တရားအလူဆိုတာကပီးကျန်ရဲ့ရပါဘူးဗျာဥပမာဒါကြီးကြောင်းကြီးဒါအာကြောင်းကြီးဆောက်ကြောင်းတကဘယ်သူကြောင်းအမဘယ်သူလဲကောင်းဖို့ဆိုပြီးဒီအဆောက်အဦကြီးကအလွန်ညံ့ရင်တော့မှ150နှစ်တရာတော့မခံဘူးလားမှန်ပါဗျကိုယ်ကပီးလေးမကြံဘူးလားမှန်ပါဗျကျန်တယ်ဟောဒီဓမ္မသဘေအလူဆိုတာပြိဿရေဟောတဲ့ကိုတော်လေးကလည်းဟောပြီးတော့ပြန်ကြွသွားပါပြီရုပ်ဝတ္ထုဆိုတာဘာအကောင့်တင်းမှမကြံခဲ့ပါဘူးသို့တော်လည်းပဲဘာကြောင့်အမျက်ဆုံးအလူဖြစ်ရတာလဲစဉ်းစားတော့ပြိဿရေဒီကြောင်းကြီးဒါကြီးကြောင်းကြီးဒါကြောင်းကြီးကောင်းကောင်းကြီးဆောင်းလိုက်ဟုတ်လားရွှေတောင်ချလိုက်စမ်းပါဦးရွှေရောင်တဝင်းဝင်းပေါ်လာပြီဆိုတော့မြင်ရတဲ့လူတွေရဲ့စိတ်တွေမိုက်တယ်ပေါ့ရွှေကြီးကိုဣတိယပဲငါသာဆိုရင်အဲ့ရွှေကြီးကိုဝုတ်ပလိုက်မှာမပါလို့ကြောင်းကန့်နေမလဲဆိုတော့လောဘတွေမပါနိုင်ဘူးလားအောင်မနေပြိဿရေရုပ်ဝတ္ထုမြင်ရတဲ့အရာတိုင်းမှာလောဘတဏှာတွေကန့်နေတဲ့အတွက်လောဘတဏှာမနေကြရင်တိုးတော့တိုးမသွားဘူးလားဟောဒီတရားလူမှာလောဘတဏှာဖြစ်ပါမလားဖြစ်ပါဘူးတကယ်ပဲမိမိတို့ရဲ့စွာထက်တဲ့ဟောဒီဓမ္မဒါနအလူတွေသည်လူသားတွေရဲ့နှလုံးသားထဲမှာဖြစ်ပေါ်နေတဲ့လက်ရှိပစ္စကအခြေတောကအပူတွေတန်းလာနေလာတဲ့လူတွေလည်းပါလိမ့်မယ်ဒေါသကြမ်းတမ်းတဲ့စိတ်ကြီးတွေနဲ့မရှင်မလန်းနေလာတဲ့လူတွေလည်းပါလိမ့်မယ်ပရိဒေဝအပူမျက်ရည်တွေမခန့်နိုင်မသိနိုင်လို့ငိုနေရင်းနဲ့လာတဲ့ပုဂ္ဂိုလ်တွေလည်းပါလိမ့်မယ်ရှင်တော်မြတ်ဘုရားဟောကြားလိုက်တဲ့ဒီတရားဆိုတဲ့အလူကြီးကလူသားတွေရဲ့နှလုံးသားထဲမှာနေတိုင်းနှောင်မြိုက်ခံနေရပါနဲ့အဲ့ဒီလောဘဒေါသမောဟမာနဆိုတဲ့ကိလေသာတရားတွေကိုမြားရကနေနေရကပါပါရကခြုံငိမ့်သည့်တိုင်အောင်အထောက်ပံ့ပြီးမသွားဘူးလားပြီးပါပါဘုရားကဲတရားနာရတာပြိဿနာစဉ်ကာလရောမချမ်းသာဘူးချမ်းသာပါဘုရား
သာနာလုံးလေးပဲနာသင်္ကာလမှာနာလေးဤနဲ့ချမ်းချမ်းသာသာနာရသလိုပဲလက်တွေကျင်ပွားလိုက်လို့ယုတ်တရားနန္တရားရဲ့အပေါ်မှာဟောရအနိစ္စဟောရကဒုက္ခဒါကအနတ္တရေလို့ရှင်းရှင်းလင်းလင်းကွက်ကွက်ကွင်းကွင်းမြင်သွားတဲ့အခါကျတော့ယုတ်တရားနန္တရားပေါ်မှာဆွဲလန်းနေတယ်ငါဆိုတာလေးခဏခွာရင်မသက်သာဘူးလားသက်သာပါဗျာအခုပင်ပန်းနေတာငါကြောင့်ပင်ပန်းတာလားငါမရှိလို့ပင်ပန်းတာငါကြောင့်ပင်ပန်းနေတာဟုတ်လားငါမိငါရွှေငါငွေငါတိုက်ငါကသာသာငါသမီးငါဇနီးငါလင်ပြိဿရေငါရီရှိကပါသွားလိုက်တာလေအဲ့ဒီငါရဲ့နောက်ကတခုခုတယောက်ယောက်ကငါဖြစ်ပြီဆိုတာလေခံနိုင်သေးရဲ့လားအဲမင်းကငါသားကိုဒီလိုကြည့်အောင်မင်းကဘာကောင်းမှုလို့လဲဒီလိုပြောအောင်မင်းကဘာကောင်းမှုလို့လဲဆိုတာလေငါသားလေးရဲ့အပေါ်မှာထိလာတဲ့လက်တွေကိုပြိဿရေဒေါသနေနဲ့မတုတ်ပြန်ဘူး။အဲ့ငါထဲမှာမပါတာတခုတည်ကြတာတော့ငါဘုန်းကြီးတခုမှမတည်ကြတာ။ဟုတ်လား။ငါဘုန်းကြီးကျတော့ပြိဿပါ။ပါဘူး။ပါဘူးဟုတ်လား။မလီပြင်းပြင်းလေးလေးကြီးညိုနေတဲ့အချိန်တုန်းကတော့ငါဘုန်းကြီးပါပဲ။စကလုံးလေးတစ်လုံးမမလိုက်တာနဲ့နောက်တနေ့ဘုန်းကြီးပြောင်းနေကြောင်းပြောင်းနေ။တော်ပြီဘုန်းကြီးတွေပေါ်တယ်ကိုတော့ကြောင်းပြောင်းမယ်ဘုန်းကြီးပြောင်းမယ်အမလီပေါ်လုံလုံလုံဟုတ်လားအဲ့တော့မသိကြတာတကွတော့ငါဘုန်းကြီးတကွပဲမသိကြတာဟုတ်လားအဲ့တော့ပြိဿအဲ့ဒီငါငါငါဆိုတဲ့အရာတွေကိုငါပြောက်ပြီးတော့တတ်တာတော့အောင်လုပ်ပြီးတာအာကလုပ်ပြီးတရားပါတယ်တရားဟုတ်လားယုတ်တရားနန္ဒရားပေါ်မှာဆွဲလန်းနေတဲ့အဲ့ဒီငါတွေကြွားကြသွားတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာဟောဒီအနေစားဒုက္ခနတ္တနေပေကိုရှုရကနေပြီးတော့အငိမ့်တဲ့မဉ္ဇဉ်ဘုံဉ္ဇဉ်နေပေရအောင်ရှုလိုက်တဲ့အခါကျတော့တဲ့ပရိသတ်ရဲ့သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်နောက်ကျောင်းပြန်လို့လှည့်ပါဦးမလားငြိပြီးငြိဣပြီးဤသွားလိုက်တော့ပရိသတ်သက္ကရာကအနာဂါသူ့အတွက်ယဟန္တာခေဆုံးရောက်တဲ့အခါကျတော့ပရိသတ်ဘုဘမှာနိဗ္ဗာန်ချမ်းသာစဉ်းစားမဲ့မို့လားဒီတော့ပြောလိုတာကတရားအလူဟာဘာကြောင့်အမျက်ဆုံးအလူဖြစ်တယ်လဲဆိုရင်လူရည်ရဲ့နှလုံးသားထဲမှာကြံ့တဲ့စွာတိုက်ခတ်နေတယ်လောင်ပြိုင်နေတယ်လောဘဒေါသမောဟမာနစားတဲ့မိတောင်းမိလျံတွေကိုခဏလေးကြည့်ရင်ခဏလေးငြိမ်းမေးတယ်အကြာကြီးကြည့်လို့အကြာကြီးငြိမ်းမေးတယ်အမြင့်ပြအောင်ရှင်းလင်းလိုက်တော့အမြင့်ပြတဲ့အထွတ်ငြိမ်းအေးအောင်လုပ်ပေးနိုင်တယ်တဲ့ဒါကြောင့်လောကလူသားအလုံးရဲ့နှလုံးသားကိုတကယ်ငြိမ်းချမ်းလို့အမျက်ဆုံးအလူဖြစ်ပါလေ။ဟုတ်တယ်မို့လား အခုတို့ဓမ္မဆွေတော်ပြောတာဒီအမျက်ဆုံးအလူကြီးကိုမလူလိုက်ရဘူး။ဒီနေ့ပြီးမသွားဘူးလား။ပြီးပါပါ။ငါတို့ရဲ့ရက်ခွက်မှာစုပေါင်းအင်အားတွေနဲ့ဘောင်ခေါင်းထောင်လို့ပူဇော်လိုက်တာအေးအယယနေနေကတကဓမ္မတွေပေါင်းလိုက်တော့ဒီကနေ့ဓမ္မသဘင်မွေးကြီးအလူတကားအလူတွေမှာအမျက်ဆုံးဆိုတဲ့တရားအလူကိုအောင်ပွဲဆင်နေကြပါပြီ။ပရိသတ်ရဲ့အဲ့ဒီအောင်ပွဲဆင်နေတဲ့အလူတွေကြီးလိုက်တော့ရောအလူငွေတွေမြောင်များစွာမကုန်ခဲ့ဘူးလား။မစွန့်လို့ရဘူးလားစွန့်ရတာဘောပြင်စင်စည်းသည်ဟုတ်လားလူတိုင်းရတဲ့စည်းသည်သုံးဆွဲရတဲ့စည်းမြောင်များစွာစွန့်လို့ရပေမယ့်ကိုယ့်အလူလေးကိုကြည်ပြီးတော့တရားနာပရိသတ်ကိုအာယုံပြုပြီးအိုးလူတွေများလိုက်တာငါတို့ရဲ့အလူကဟောဒီလူသားတွေရဲ့နှလုံးသားထဲကတောကပရိဒီဝဒုက္ခဆိုတဲ့အပူတွေကိုအမြင်မဟုတ်ရင်တော့နာကြတဲ့အခိုက်အတန့်လေးညှိသွားရင်ငါတို့အလူဟာတန်လိုက်တာလို့ပီတိဖြစ်မယ်ဆိုရင်အဲ့ဒီဝမ်းသာခြင်းရဲ့နောက်မှာပီတိကတစိမ့်စိမ့်တက်လို့ဆုံးမှာမလားဆုံးပါဘူးမဆုံးဘူးဒါကြောင့်အာလောသာဒုရဟရမဘောသူတော်ကောင်းဒီဒီကနေ့ဝမ်းမြောက်ဝမ်းသာဖြစ်လို့နေကြပါလိမ့်မယ်ဘာကြောင့်လဲဆိုရင်ကတ္တပုံညောအမြဲဆုံးသောတရားအလိုကြီးကိုလူတန်းကြတဲ့အချိန်မှာဒါနကောင်းမှုတွေလည်းလူလိုက်တယ်သီလကောင်းမှုတွေလည်းစောင့်တည်ကျင့်သုံးလိုက်တယ်အလူရဲ့မှာမြုပ်ဆုံးဆုံးတဲ့တရားအလူကြီးကိုလည်းအောင်ပွင့်ရအောင်လူနိုင်ခဲ့ရပါပြီ။ဒါကြောင့်ဟောဒီကောင်းမှုကုသိုလ်တွေကိုပြုပြီးသွားတဲ့လူတရားဓမ္မပေါင်းသူတော်ကောင်းကြီးရဲ့နှလုံးသားထဲမှာဒီဘဝအတွင်းလည်းမှတ်တိုင်နေထူးလို့ဝမ်းမြောက်နိုင်ခဲ့ရပါပြီ။ဘဝသံသရာကိုပြောကြည့်လိုက်တော့လည်းပဲအမြဲဆုံးအလူကိုလူတန်းလိုက်တဲ့ငါတို့ရဲ့ကောင်းမှုကုသိုလ်ကံသည်အမြဲဆုံးဘဝတွေမှာပဋိသန္ဓေနေပြီးတော့အမြဲဆုံးတရားတွေတွေ့လို့နိဗ္ဗာန်ချမ်းသာရောက်အောင်မလို့အနာဂတ်ဘဝကိုလည်းကြိုတင်ဝမ်းမြောက်လို့ရနေပါပြီ။ရမနေဘူးလား
ယောဒုတ္တယနာပိဋကဘောင်ဘုရားကောင်းတွေပြောကျင်တာကတကယ်ဝမ်းမြောက်နိုင်ပြီလားဆိုတာဒီကနေ့ဝမ်းမြောက်ပြီလားဝမ်းမြောက်ပါတယ်ဗျာတကယ်ဝမ်းမြောက်ပြီလားဩတကယ်ဝမ်းမြောက်တယ်ဒါဆိုရင်တော့ပရိသတ်ကြီးတကယ်ဝမ်းမြောက်တယ်လို့ထင်နေတယ်ထင်လို့မိတာပါအလုံးဒုတ္တရမဘောင်သူတော်ကောင်းတွေကောင်းမှုတစ်ခုရဲ့ရည်ရွယ်ချက်ရဲ့နန်းဆုံးပန်းတိုင်းပါလေလို့ပြီးဘာကိုလိုချင်လို့ကောင်းဖို့ပြုတာ။နိဗ္ဗာန်လိုချင်ဟုတ်လား။မလိုချင်တဲ့လူများတယောက်တည်းမပါဘူးလား။လက်ပြည်လေးပါလေ၊လက်သမီးလေးပါလေဖြစ်ချင်ဘူးလား။ဟောဖြစ်ချင်နေတယ်။ဟောခုမှပေါ်ပြီဟုတ်လား။လက်သမီးဖြစ်ချင်တဲ့လူတယောက်တွေ့ပြီဟုတ်လား။လက်သမီးဖြစ်ချင်တာကတော့ကောင်းပါတယ်။ဟောဒီတည်းမှာနှစ်သားရှာလိုက်တော့ရှင်နာမှာတော်တော်လေးရည်တွက်မှာပြိဋ္ဌာန်နည်းနည်းလေးပဲတွေ့မှာ။နှစ်သားရှာတယ်လို့စီနီယာ900ထဲမှာအဖျားရောက်နေတော့သွားပြီဟုတ်လားအမလီတို့စီဘယ်တော့မှလက်လာမ900မြောက်မှာသွားနေရင်တော့နာပြီဟုတ်လားအဲ့တော့ပြိဿဌာနာကောင်းမှုလေးပဲရှိသေးတယ်တကယ်တော့ဓမ္မပူဇာသဘင်ကြီးတခဏတည်းကျင်းလိုက်တာကျင်းပလိုက်တာမှန်မင်မှန်ညာတော်လည်းပဲဒီဓမ္မပူဇာလည်းပဲအလှထဲမှာအမျက်ဆုံးလို့ဆိုရပေမယ့်ဌာနာသီလဘာဝနာဆိုတဲ့စကားသုံးလုံးထဲမှာဖြစ်ထပါသွားဌာနာရဲ့ပါဌာနာကောင်းဒါဆိုရင်အလုံးသောဒုရဂရမပေါင်းနေသွားခြင်းလေးနဲ့နိဗ္ဗာန်ချမ်းသာကိုဟောဒီဌာနာကောင်းမှုလေးတစ်ခုနဲ့ရောက်အောင်သွားလို့ရနိုင်မရနိုင်မရနိုင်ဘူးမရနိုင်ဘူးဆိုရင်ပြိဿဌာလေးနဲ့ပဲပီတိဖြည့်ပြီးတော့တကယ်ဝမ်းမြောက်စရာကောင်းတယ်လို့ကျင့်နဲ့နေရင်နိဗ္ဗာန်နဲ့နိဗ္ဗာန်လားဝိမာန်ဝိမာန်ပါပါဩဒါဆိုရင်ဒါနာကောင်းမှုတွေပြည့်စုံပါလေဆိုတဲ့ပုဂ္ဂိုလ်တွေတရားအလှူကြီးကိုလည်းအကြည်မောင်းများစွာလှူကြမယ်ကြောက်အလှူကြီးနဲ့လှူလိုက်မယ်စွမ်းစင်ကံအလှူတွေလည်းမပြတ်တမ်းလှူလိုက်မယ်ဇီတိပတိုးတွေလည်းတင်လိုက်မယ်အကုန်လုံးပေါင်းလိုက်ရင်အမျက်ဆုံးလို့ဆိုပေးမယ်ပရိသတ်ရဲ့ဒါနာအစစ်မဲ့ရှိသေးတယ်ဆိုရင်အဲ့ဒီဒါနာကနိဗ္ဗာန်မရောက်သေးဘူးဆိုတဲ့အခါတကယ်ဝမ်းမြောက်လို့ရပြီလားသောမတင်လေဒီနောက်နေ့ဝမ်းမြောက်ရင်ဒိဋ္ဌိရပြီဟုတ်လားဒါကြောင့်ဒါနာယာနာအဘိရောဇာသီလမန္တဝိဘုံတိယဘာဝနာခကကဟံတောတိယောကိသံတုတာတောသာရဝနှလုံးမြောင်မြောင်သူတော်ကောင်းတို့တုံမေသင်သူတော်ကောင်းအပေါင်းတို့သည်ဒါနာယာနာလေးမြမဟုပေးလို့စွန့်ချမြတ်ဒါနာတိဟုသောမတော်ယင်ကိုအဘိရောဇာယကြဖြစ်စီတက္ခစီ၍ဟောပြိတ္တိနိဗ္ဗာန်ကိုသွားတော့မယ်ဆိုရင်ဒါနဟာဘာနဲ့တူလဲဆိုရင်မောတော်ယင်ကောင်းကောင်းနဲ့တူတယ်ဘာနဲ့တူလဲမောတော်ယင်ကောင်းကောင်းကဲဥပမာလေးတစ်ခုပေးပြိတ္တိဒီကနေရွှေတကုံသွားမယ်ရွှေတကုံကိုနိဗ္ဗာန်လို့သဘောထားလိုက်ရွှေတကုံပါလေနိဗ္ဗာန်ပါဗျာနိဗ္ဗာန်နဲ့တူတဲ့ရွှေတကုံဘုရားကြီးကိုတို့ဓမ္မဆွေတော်မျိုးတော်တွေသွားကြမယ်ဆိုရင်ကိုယ်ပိုင်ကားနဲ့သွားခြင်းမလားသူများကားနဲ့သွားခြင်းမလားကိုယ်ပိုင်ကားနဲ့သွားခြင်းမလားဟုတ်ကိုယ်ပိုင်ကားနဲ့သွားခြင်းတိုင်းလားဒါဆိုရင်အရှင်ဘုရားရောလို့မိကြည့်ပါဦးပူတော်ဆိုးသေးတယ်ဟုတ်လားကိုယ်ပိုင်ကားတော့အကောင်းစားနဲ့သွားခြင်းသာသို့တော့ဒီဘဝတော့ဝေးရှာပါပြီဟုတ်လားအဲ့တော့ပြည့်စက်စင်စားဒီကနေ့ရွှေကောင်ဘုရားကြီးကိုသွားမယ်အခါတော်မှာကိုယ်ပိုင်ကားကောင်းကောင်းနေနဲ့သွားကြကြသွားခြင်းညမဲ့ပုဂ္ဂိုလ်တွေကြည့်ပါပဲတဲ့ဒါကြောင့်ကိုယ်ပိုင်ကားကောင်းကောင်းလေးမရှိရင်ရွှေကောင်ကိုကိုကားနဲ့ကိုသွားနိုင်မသွားနိုင်ပါဘူး။အဲ့တော့ရွှေကောင်သွားဖို့ရင်ကိုယ်ပိုင်ကားကောင်းကောင်းတစည်းတော့အရင်ရှာဖို့မလိုအပ်ဘူးလား။ပါပါတို့တည်းဟုတ်လားကိုကားနဲ့ကိုအချင်းကြီးထားသောညတကောင်ထားသောမနဲ့ဆောသောဘာမှပြဿနာမရှိတော့ဟုတ်လားဒါကြောင့်နိဗ္ဗာန်နဲ့တူတဲ့ရွှေတကောင်ဘုရားကြီးကိုသွားကြမယ်ဆိုရင်ကိုပိုင်ကားကောင်းကောင်းလေးအပိုင်ရအောင်ရှာပြီးတော့ကိုပိုင်ကားလေးနဲ့သွားကြတဲ့အခါတတောင်တတချမ်းချမ်းသာသာနဲ့သွားခွင့်ရတယ်လို့ပါပဲအာလုံးသောဒုဒ္ဒဃာမပေါ်သူတော်ကောင်းလေးဒီကနေ့နိဗ္ဗာန်ချမ်းသာသွားကြမယ်ဒီဘဝကနေနိဗ္ဗာန်ချမ်းသာကိုရောက်အောင်မောင်းကြမယ်ဆိုရင်ကိုယ်ပိုင်ဘောတော်ကကောင်းကောင်းနဲ့တူတဲ့ဒါနာကောင်းမှုကတော့ရောက်အောင်ပြုရမှာပါပဲ
ဤတော့ဒါနဆိုတဲ့မောတော်ရင်မောတော်ရင်နဲ့တူတဲ့ဒါနကောင်းမှုနိဗ္ဗာန်သွားရင်မပါရင်ရောပြီးပါမှာမပြီးပါဘူးသူကြည့်ပဲသွားရင်ရောက်ပါမှာမရောက်ပါဘူးမရောက်ဘူးဒါကြောင့်သူကြည့်ပဲသွားရင်မရောက်ပေမဲ့မပါရင်မဖြစ်မရှိမဖြစ် frequency ပေါ့ဒါမှမပါရင်ပြိဋ္ဌာန်နိဗ္ဗာန်သွားလို့ရပါမှာမရပါဘူးအဲ့တော့ဒါနမပြုနဲ့သန္တရာရှိတယ်ဆိုတဲ့စကားကိုလက်ခံလို့ရသေးတယ်ဘာလို့မခံလဲဟုတ်လားသာဆိုရင်ဒါနကောင်းမှုတကူရင်းနဲ့နိဗ္ဗာန်ကိုမရောက်နိုင်ဘူးဆိုရင်နောက်ထပ်လာပြန်ပြီသီလမန္တံ၅ပါးပြည့်စုံသည့်အတ္တငင်းနဲ့ရွှင်ကြည်မကွာသီလဒီဟုသောမြတ်တန်စာကိုဝိဘူတရားကျုပ်ပေါင်းကင်းစင်ဝခါဆင်လျံတဲ့ပရိသေဒါနကောင်းမှုပြည့်စုံနဲ့နောက်ပိုင်းမှာတစ်ချက်တိုးလာပြန်ပြီဒါဆိုဥပမာလေးပြန်သွားကြည့်မတော်ကားကောင်းကောင်းတော့ရနေပြီ။အဲ့ဒီမတော်ကားကောင်းကောင်းပေါ်မှာစီးသွားမယ်ဒုဒနာဓမ္မတွေရဲ့အဝတ်အစားတွေကအပေါင်အပြည့်ကြီးအညစ်အနွမ်းကြီးဆိုလို့ရှိရင်မတော်ကားအကောင်းစားကြီးနဲ့လိုက်ပါမလား။လိုက်ပါဦး။မြင်ရတဲ့လူတွေကချီးမွမ်းမလား၊ကဲ့ရဲ့မလား။ကဲ့ရဲ့ပါဘူး။ဟာ၊ကားတော့ latest model ပေါ့။ဟုတ်လား။ကိုယ်လာတဲ့အဝတ်အစားကြီးကဒီကောင်ကိုပိုင်မလို့မရနေတွန်လာလည်းမသိဘူးဟုတ်လား။တူလာတဲ့ကဖြစ်မှာပဲဆိုတဲ့မျက်လုံးမျိုးနဲ့အကြည့်မခံရဘူးလား။ဒီတော့ပြိဿံအကောင်းစားမော်တော်ကားနဲ့လိုက်ဖို့ရန်အတွက်အသက်အခန့်အဝတ်အစားလေးတော့ကိုဖို့မလိုအပ်ဘူးလား။ဒီတော့မော်တော်ကားနဲ့အဝတ်အစားနဲ့လက်ကပ်သွားပြီဆိုရင်တော့ပြိဿံပယ်လေးထုတ်ပြီးတော့ဒီမှာလက်ကောက်တွေတချွင်ချွင်ဒီမှာလေဘေးမှာလည်းလောကတိအကြီးကြီးနဲ့နေရွက်မှာလည်းစိတ်တကအကြီးကြီးပါပန်သွားမယ်ဆိုရင်လူတွေကကဲ့ရဲ့ပါဦးလား။ဟုတ်ကောကားနဲ့လူတွေတော့ရမ်းမိုက်တာပဲပြိဿံမပြောဘူးလားပြောပါပဲပြီးတော့လူသဘာဝအရာလိုက်ဖတ်တာမြင်နေပဲအာဩပနံချီးမွမ်းကြပြီးတော့မလိုက်ဖတ်တာမြင်ရင်မကဲ့ရဘူးလားကဲ့ဒါကြောင့်မော်တော်ကားကောင်းကောင်းလေးနဲ့သွားခြင်းပုဂ္ဂိုလ်တွေမော်တော်ကားကောင်းကောင်းရအောင်ရှာပြီးဆိုရင်တော့အဲ့ဒီမော်တော်ကားပေါ်မှာတက်စီးတဲ့အခါမှာဘုကောင်းဇာလတန်တန်ခန့်ခန့်ထေထေဝါဝါဝတ်ဆင်ဖို့လိုပါသေးတယ်ဟုတ်လားပြီးတော့ကားနဲ့အဝဇာအဝဇာနဲ့ကားလိုက်သွားတော့စက်တည်ရှိမသွားဘူးလားရှိပါပါဘူးအေးအဲ့ဒီလိုပဲလေဒီကနေ့နိဗ္ဗာန်ကိုသွားကြမယ်ဆိုရင်ပရိသတ်ရေမော်တော်ကားကောင်းကောင်းနဲ့တူတဲ့ဘာကိုအရင်ရှာမလဲဒါနာကောင်းမှုအရင်ရှာမယ်ဒါနာကောင်းမှုကတော့ပြည့်စုံပါရင်ကိုကျင့်သီလကြီးလိုက်တဲ့အခါကျတော့ကိုကျင့်တရားကြီးကပျက်စီးနေတယ်ဆိုရင်ပရိသတ်အလှူရှင်တိုင်းကိုဒုပရိသတ်ဝမ်းမြောက်ဝမ်းသာတာတုခေါ်သလားတခါဘဝကဥမထလုံးနေဟိုတော့ငါလုပ်တာလည်းကောင်းမှာကွာပရိသတ်မပြောဘူးလားကိုပြည့်ဝင်းနေတဲ့ကိုကျင်တရားဌာနကောင်းမှုများများပြုလို့လူသိအောင်လုပ်နေနေတာတုအခေါ်မခံရဘဲနဲ့ကဲ့ရဲ့တဲ့အတန်းလေးညာလာလေးတွေဆိုတာမရှိဘူးလားရှိတယ်ဒီကလေးပို့ရှိတာပေါ့ဟုတ်လားနိုင်ငံတော်ကလည်းပဲဒါတော့ဂုံမျိုးအတိမတ်ပြုတဲ့အနေနဲ့ဘွဲတစိတ်ပေးနေတာပဲဟုတ်လားဘွဲတစိတ်ပေးပြီးတော့နိုင်ငံတော်ကအတိမတ်ပြုတာသူ့တာဝန်ပဲသို့တော့ဒီဘွဲတစိတ်ကိုထိုက်တန်အောင်ယူတဲ့ပုဂ္ဂိုလ်ကယူဖို့မလိုအပ်ဘူးလားတို့အပ်တယ်မဖြစ်လို့လဲဆိုတော့ဒီဒါနာကောင်းမှုဟာမိမိအတွက်အကဲ့ရဲ့ခံရပြီးတော့ဒီတိရိတုဒ္ဓမဘာညာဘွယ်ကြီးကင်ထားရမယ်ဆိုရင်တစ်ဘက်ကကြည့်ရင်တော့ဝမ်းသာစရာပေါ့လေတစ်ဘက်ကကြည့်ရင်တော့လည်းရှက်စရာမကောင်းဘူးလားကောင်းပါမယ်ဒါကြောင့်ပြောလိုတာကဦးဇင်းတို့ကဒါပုံပေါ်ရေးရပြောတာမဟုတ်ဘူးမိမိယူထားတဲ့ဂုဏ်တရားနဲ့မိမိကျင့်နေတဲ့ကိုကျင့်တရားနဲ့ကဟတ်ဆက်ဖို့မလိုအပ်ဘူးလားတို့အပ်တယ်ဟုတ်လားမိမိရတာလည်းဘွယ်ဒုက္ခတို့ရင်းနဲ့မိမိရဲ့ကိုယ်ရင်တရားနဲ့မလိုက်ဖက်ဘူးဆိုရင်မောတော်ကားကောင်းကောင်းကြီးတော်ရပါရဲ့အိုကောင်းစားနာမဝတ်စင်တယ်လို့ပါပဲဒါနာကောင်းမှုတွေတော့ပြုနေပါရဲ့သီလကောင်းမှုမစင်ကြဲတဲ့အခါပရိသတ်ရင်မိမိရဲ့ဒါနာကောင်းမှုရုပ်ဝတ္ထုကဘလောက်ပဲများပါစေမိမိရဲ့ရုပ်တရားနဲ့နှုတ်စကားကိုလုံးချုံအောင်ကျင့်ကြံတဲ့ကိုကျင့်သီလမှမပြည့်စုံရင်သူတော်ကောင်းတွေကလည်းကဲ့ရင်လည်းဘေဖရာယန္တာတွေကလည်းချီးမွမ်းတော်မမူကြပါဘူးဟုတ်လားပြီးတော့နိဗ္ဗာန်အထိသွားဖို့ဝမ်းမြောက်ဝမ်းသာကုသိုလ်ရှင်ရှာနေတဲ့ဒုဒကဓမ္မပေါင်းသူတော်ကောင်းတွေဌာနကောင်းမှုတစ်ဆင့်ပြုပြီးရနောက်တစ်ဆင့်မှတက်ရကဲတို့ပြင်းတယ်ကိုကိုကိုမေးကြည့်ငါဒီဒါနာကောင်းမှုရအတွက်ကတော့ဒီကနေ့အမြန်ဆုံးတရားအလိုကြီးကိုလူလို့ဝမ်းမြောက်နိုင်ပါပြီ။သီလကောင်းမှုအတွက်ရောငါဒီငါသီလအတွက်ငါတွေးပြီးတော့ဝမ်းမြောက်နိုင်ပြီလား။ကိုကိုကိုမေးကြည့်စမ်းပါ
ကဲပရိသတ်ကိုသီလကိုယုံလာယုံတယ်နောက်ကမယုံတဲ့လူတွေမဖြစ်ဘူးဟုတ်လားကဲပရိသတ်ဌာနကောင်းမှုပြုရတာလွယ်သလောက်အဲ့ဒီမှာ၅ပါးပဲရှိတဲ့သီလတစင်းမြင့်အောင်ကျင့်လိုက်တဲ့ဥပုပ်သီလ၈ပါးသီလ၉ပါးသီလကြတော့လူတိုင်းလူတိုင်းသီလပြည့်စုံရင်သာဖြူစင်ရင်သာလို့မေးကြည့်ပရိသတ်လူတရားမေးရင်ဘယ်တော့တော့ဖြေမလဲနေတော်ပြိဿကြီးအဟောဖို့မကောင်းဘူးလားတကယ်ဝမ်းမြောက်နိုင်ဖို့ရန်အတွက်တကယ်ကြိုးစားနေကြတာမှန်ရင်အာလုံသောဒုရဂဓမ္မကောင်းသူတော်ကောင်းဤဌာနကောင်းမှုဆိုတာကအလုံးကိုလွယ်ကူတဲ့အရာပါဟုတ်လားလူကြုံပြီးလူရင်များဘုရားကရားလှမ်းလူရောမရဘူးလားမရပါဘူးဟောပြင်းစိတ်ကြောင်းဆောင်နေတာလှမ်းလူရောမရဘူးလားဘာလို့ဘုရားကရားဟိုမှာကြောင်းကြီးဆောင်တော့မယ်မြေဝယ်တော့မယ်လှမ်းလူရင်မရဘူးလားအမေကလှမ်းလူရင်ရောရတယ်လူကြုံပြီးကျင်လာပြီတဲ့ဗျာကျွတ်တို့သွားမှာဟုတ်လားကျွတ်တို့နားမှာမြားရတဲ့ဖြတ်တို့ဟုတ်လားအဲ့တော့ပြိဿဌာနကောင်းမှုဆိုတာကဒီတထိုင်နဲ့တိုင်ရင်တက်တက်ကဘာလုံးကိုပတ်ပြီးတော့လှူလို့မရဘူးကဲသီလကောင်းမှုကြတော့ဟာငါတရားပွဲမလိုက်နိုင်လို့ဟဲ့ဒီဘုန်းကြီးကလည်းဒီနေ့ကျမှနောက်ကျမှအဲ့တော့ငါးပါးသီလလေးငါ့အတွက်တရားဝတ်တော့ပိုးယူခဲ့စမ်းပါလို့မှာလို့ရတယ်မရပါဘူးဘယ်သူယူရမှာလဲ